ရွာဖြစ်တယ်ကျွန်တော်ရွာတချို့တရားပြီတော့တာတည်မှာပေါ့เนาะဒါမလို့စုံပြီးရွာတွေပဲပြီတော့တာနေဝင်တယ်ဆိုရင်လမ်းခွဲလေးရှစ်ဖက်ကိုတွားရင်ကျွန်တော်ရွာရောက်တာဖြစ်တယ်ဆိုတော့ကျွန်တော်ရွာအခြေအနေကကျွန်တော်ရွာမိုးရသည်တိုင်းကျွန်တော်ရွာတည်းမှာအများတန်းရီရှန်လက်ရှိတယ်ပေါ့เนาะအလွန်ဆုံးကတော့ကျွန်တော်ဒူးလောက်တစ်နှစ်မှာတစ်ကြိမ်တော့အများတန်းကျွန်တော်ရီရှန်လက်ရှိတယ်ဘာလဲဆိုတော့ကျွန်တော်နားမှာကျွန်တော်ရွာနားမှာချောင်းရှိတယ်ပေါ့เนาะအဲ့ဒီချောင်းကနေမိုးရသည်ဆိုတော့အများတန်းရီရှန်တယ်ဒါပေမဲ့ဒီနေ့ကျတော့ အဲ့ဒီနှစ်တန်းရီရှန်တယ်လို့ပဲတို့တို့ထင်တယ်ဒါပေမဲ့အဲ့လိုမျိုးနော်အဲ့လိုမျိုးအကြီးကြီးဖြစ်လိမ်မယ်လို့တို့တို့လုံးဝမထင်ဘူးကောနော်ဆိုတော့အခါကျတော့အဲ့ဒီပေးခဲတဲ့အပတ်ကြတဲ့ဗဒင်းညညာလားမသိဘူးတို့ကညာချင်းမှာအဲ့ဒီခြေရတက်လာတာဆိုတော့ညာတကောင်ရံတနိုင်ရီတနိုင်နှစ်နိုင်လောက်မှရီရတက်တာတက်တဲ့အခါကျတော့ရီရတဖြဖြီးကြည်တာမဟုတ်ဘူးနိုင်ပိုင်နဲ့အဲ့လိုချက်ချင်းကိုတက်တာတက်တာဆိုတော့အရန်ကြောက်စရာကောင်းတယ်ဆိုတော့အခါကျတော့အဲ့လိုဖြစ်တဲ့အခါကျတရွာလုံးကဘယ်သူမှအိတ်လို့မရတော့ဆိုတော့အခါကျတော့ อ๋อจ้ะบ่เนาะคุณน่ะเสียเปื้อนตัวโผล่นี่ขอเลยอ่ะไอ้ฟุ้งนี่ขอเลยก็จ้ะรออยู่เปิ้นหน้าရှိတယ်อ่าပြီတော့ตาရှိတယ်ตายกုံးยွာရှိတယ်ไอ้ยွာเนี่ยยွာลุงก็ลาไปมาไอ้ลุงญาติชิงจี้มาตัวหลูတွေโกแก่ราဖြစ်တယ်สึกก็จ้ะรอญาติตะกอนอย่างนี้ဖြစ်တယ်คาจ้ะรอหลูတွေกูอเมียนเนี่ยขอได้ไอ้เฉินมายีอ่ะมินิป้ายเนี่ยตัดดาลุงว่าไปไอ้ลุงตัดดาตัดแต่คาจ้ะรอไอ้ไอ้ของมู้ทีบ่เนาะไอ้คาจ้ะรอ လူတွေကအိမ်အလဲလို့ရောက်တဲ့ခါမှာတော့လူတွေအားလုံးကတော့ကယ်လို့ရတယ်ပေါ့နော်ဆိုတော့အခါကျတော့ညက်တကောင်ရန်ကြီးမှာဖြစ်တဲ့ခါကျတော့ဘာမှယူလို့မရဘူးကိုကအဝတ်အစားလဲယူလို့မရဘူးအတိုင်းလူလွတ်ရုံပဲအဲ့လိုမျိုး emergency နဲ့ပေါ့နော်အဲ့လိုခေါ်တာတရွာလုံးခေါ်တာတယောက်မှလူတယောက်မှအကြံလို့မရဘူးအဲ့လိုဖြစ်တယ်ပြီးတော့ကျွန်တော်တို့ရွာတစ်ဝက်ကပြီးတော့တာမှတဲတဲ့သူကတဲတယ်တချို့ကျွန်တော်အများဖြစ်တော့တာယာကုန်းမှာပေါ့နော်ကျွန်တော်တို့အမျိုးကြီးပုံများတယ်တာယာကုန်းမှာနေတဲ့အမျိုးရှိတဲ့လူတွေကအမျိုးအိမ်မှာတဲတယ်အမျိုးမရှိတဲ့လူတွေက အဲ့လိုဖျားကြောင်တဲမှာကတော့အဲ့လိုလိုအုပ်လိုက်ရင်းနေနေတယ်ဆိုတော့ကပြောတာတီးရတာရကုန်းတီးရတို့မင်းဆက်ဆိုင်ရဲ့နေစာတို့အိမ်ကနေချက်ပေးတယ်အများကြီးချက်ပေးတယ်တွေ့ရလုံးကဘောနော်ချက်ပြီးမှကျွကျွဲ့လေးနဲ့ထုတ်ပြီးမှအိမ်တိုင်းကိုအလင်းမိုးစားစရာတွေလှိုက်ပေးတယ်ဘောနော်ဒီနေ့ခြေချင်းကျွန်တော်တို့ရွာရသူရတဲ့အိမ်ပြန်လို့မရသေးဘူးဘောနော်နည300ရှိပြီဆိုတော့ကအရန်ကိုခက်ခဲခက်ခဲနေပါတယ်ဆိုတော့ရှင်းရှင်းပြောရရင်ကျွန်တော်တို့တကယ်ဒုက္ခတွေဒီကျွန်တော်ဖြစ်နေတယ်ဘောနော်ဆိုတော့အခုကျွန်တော်တို့ရွာမှာ တကယ်အင်ချီဘောင်းကကျွန်တော်တို့နေရ90 300ပတ်ဝန်းကျင်ရှိဘောเนาะလူဦးရေနဲ့ဆိုတော့ကျွန်တော်တို့1000 1500လောက်ရှိတယ်ဆိုတော့ဒီ chainId ဒီ minute ထိကျွန်တော်တို့ကျွန်တော်ရွာကိုဘာမှပြန်လို့မရသေးဘူးအဲ့ဒီရေရအင်ဒီကိုလွှမ်းနေတုံးပဲတကယ်လို့ရေခမ်းချက်တွားခဲ့လဲရှို့လို့ရင်လဲအိမ်တွေကကျွန်တော်ချက်ချင်းနေလို့ရမှာမဟုတ်ဘူးရေရပါလဲဆိုတော့ဘွတ်ဒီနဲ့ဆိုတော့အိမ်ထမ်းမှာဘွတ်တွေပဲရှိမှာရှိတယ်အာအိုးတွေခွက်တွေကစာနိုးတွေနွားတွေဝတ်တွေအကုန်လုံးပါသွားတာဘောเนาะဆိုတော့ဘဝကတို့ဘဝကတော့ တကယ်တော့ညနေပြန်ဆာမဲ့ဘဝအခြေအနေရောက်နေပါတယ်ကျွန်တော်စဉ်းစားမိပါတယ်ဒီအရာအဖြစ်ပေါ့နော်ကျွန်တော်ဘဝမှာတစ်သက်မှာတစ်ခါမှမကြုံဖူးတဲ့အရာတွေဖြစ်တယ်ဆိုတော့ကျွန်တော်မြန်မာပြည်အထွေထွေကျွန်တော်ကလေးမြို့ကျွန်တော်ချင်းနေကဖះတရှင်ထပ်မှပြောတော့မတို့ကိုခေါ်တာဖြစ်နေမဲ့လို့ကျွန်တော်မျော်လင့်ပါတယ်ကျွန်တော်လိုရီက cloud team အမိတာတော့ပေါ့နော်ကျွန်တော်တကယ်မျော်လင့်စရာလုံးဝမရှိတဲ့ခါကျတော့ကျွန်တော်ဖះဆိုတာအလိုလိုဖြစ်လာတယ်တကယ်လို့ဒီဒီဒုက္ခတရားအဖြစ်တို့အသက်တာတကယ်ကြီးမှ ແລະအပြောင်းလဲမှုတွေ ਨੇ ဖျားသိမ်းတဲ့ပက်ကိုတို့တို့ဝင်လာရတဲ့ဆင်ဖျားသိမ်းရတော့ကျွန်တော်တို့ကိုပြောတော့မှပြစ်မထားဘူးလို့ကျွန်တော်ယုံကြည်ပါတယ်ဒီမှာရှိတဲ့ယုံကြည်သူတွေလဲသွတော်အဖြစ်သက်၎င်းကိုတတ်နေတဲ့အဖြစ်က၎င်းတတိယဘိမှကိုင်ပြီးဖေးချပူရန်တွေ့ယေရှုနာမ၌တောင်းခံချင်ပါတယ်ဂျေစုတင်ပါလာလွေလူရသန့်ကျူကုပါဟာလယ်လွေလူခေါတိယံအာမင်ကလေးမျိုးမှာကျွန်တော်တို့ဒီကလေးမျိုးနယ်မှာเอกပေါင်းတပေါင်းကြလဲเอกရှိပါတယ်အဲ့ဒီလဲเอก အလုံ Dante, people, law, right really Common, to science, းနေပါအခုပျက်စီးနေတယ်ဆိုတော့ဒီလာမဲတနစ်စာအတွက်စားဆယ်ဘယ်လိုရှိမလဲဆိုတာကအတန်စိုးရင်ဆရာဖြစ်တယ်အဲ့ဒီအပြင်ကိုဒီအိမ် ਨੇ ဟိုလေဒီ ਨੇ ပေါင်းရင်တသိန်း5000ပေါ့နော်ဟိုအိန္ဒိယဆာပြီးတော့အခြေအကျေ effect ဖြစ်နေတယ်နောက်ပြီးတော့ဒီနေ့ကျွန်တော် BBC News ကိုကျွန်တော်တင်ထောင်တဲ့အခါမှာဒီဘာကွန်လဲအာငားသိန်းဒီပါလောက်က တော်ဒုက္ခရောက်တယ်လို့ပြောတယ်အဲ့ဒီချင်းပြည်နေမကဘူတချို့အဲ့ဒီဟိုတဲမှာရခိုင်ဖက်မှာပေါ့နော်ဒီတောက်လျှောက်အဲ့ဒီတောက်လျှောက်အဲ့ဒီတဝိုက်မှာတော်ဆိုးတယ်လို့ပြောတယ်အဲ့ဒါအကြောင်းတော့ကျွန်တော်ဆုတောင်းပေးဖို့ဖြစ်တယ်အာမင်ကျွန်တော်တို့လုံနိုင်တာကဆုတောင်းပေးမယ်အလိုငွေထဲနိုင်ရင်ထဲမယ်အဲ့ဒါဒီနောက်ခုတော့ကျွန်တော်လုံနိုင်တယ်အာမင်ဘုရားသခင်အလိုတော်ရှင်ကျွန်တော်လည်းနှစ်ပတ်လောက်ကျင်အဲ့ဖက်ကိုတွားကျင်တယ်ဆုတောင်းပေးပါအာမင်အတဲတော်ကုစား ကျွန်တော်ဒီမှာရှိတဲ့ယုံကြည်သူတွေကိုစကျွန်တော်တစ်ချက်ตั้วပြီးတော့နတ်ဘခကြီးပေါ့เนาะไอ้แป๊กကိုตัชั้วပြီးတော့ချက်ချင်းကျွန်တော်เปลี่ยนลําဖြစ်တယ်အဲ့ဒါဖီးယားတခင်ခွင့်ပြုယင်အဲ့ဒါကျွန်တော်တို့လေสูดท้องไปပါဆိုတော့အဲ့ဒီยัวဒီမှာတချို့လူတွေကကြီးအရန်ကြီးတဲ့အတွက်ကြောင့်မကြနိုင်သေးတဲ့ကြောင့်ဘယ်လူအจีนีရှိတယ်ဆိုတော့အခုบามาเปาะလို့မရသေးဘူးဖြစ်နေတယ်ဒီမနေ့ကျွန်တော်ပုံတချို့တွေတွေ့တဲ့အခါမှာလူတည်เนี่ยဘေးနာမှာนွားตีတယ်ဓာတ်ပုံတွေကျွန်တော်တွေ့ရတယ် ဒီမှာပြမလို့ဒါအဲ့ဒါဟောရင်ဖြစ်မှသိုးလို့ကျွန်တော်မပြတော့ဘူးဆိုတော့အဲ့ဒါမြင်တဲ့အခါကျစိတ်မကောင်းဘူးပေါ့နော်ဆိုတော့ဖြစ်တယ်လို့ဖြစ်သွားပြီပေပေါ့နော်ဒါပေမဲ့နောက်မှာကျွန်တို့ကြံသေးတဲ့လူကျွန်တို့ဆယ်လို့ရတဲ့လူတွေကိုဘယ်လူနေနဲ့ကုညီမလဲဆိုတဲ့ဟာကကျွန်တော်ရဲ့ first priority ဖြစ်တယ်ကျွန်တော်စုတောင်းရအောင် Amen အဲ့ဒါကြောင့်ကျွန်တော်အခုချိန်မှာ silent ဦးဆောင်ပြီးတော့ကျွန်တော် ဒီမဆီဆီယံပွားနိဆီယံဒိုဝနိပရောဂျက်ကနဲ့ထိုးလို့ရမယ်ဆိုရင်ကျွန်တော်ထိုးဖို့ဒီမှာကျွန်တော်အဲ့ဒါကလေးမျိုးရဲ့မြို့ပေါ်အချီနီတစ်ခုဖြစ်တယ်နော်ကလေးမျိုးရဲ့တဝက်ဟိုနေအနိုင်ပိုင်းနေအားလုံးကရီပြည့်နေတယ်ဆိုတော့ကျွန်တော်ကလေးမျိုးကနေကျွန်တော်ကြီးလာတဲ့လူဆိုတော့တခါမှဒါမျိုးမရှိဘူးပေါ့နော်ဒီခက်မှာဒီလိုဖြစ်တာကျွန်တော်မီကွန်ထုတ်เสียပါဘယ်လိုလဲကိုတော်ဆိုတဲ့ဟာပေါ့နော်ဒါမယ့်ဘုရားတစ်ခါတစ်ခုခုလှုပ်ရင်ရီဝဲချက်နဲ့တော်တော်လှုပ်တဲ့ဘုရားဖြစ်တယ် ญาติผู้ตัวเค้าพยาเลแท้มาสีเลยบ่เนาะถ้าเจ้าพยาเลแท้มาจ๋นสะกัดมั้ยกะเลี่ยวหมู่ชุบลานมาทีลูกยีแท้มาลานแช่เลยสอจ๋นบ่ตุ๋ยตรีหล่อปิ๊ดตั้วยาเลยสอจ๋นบ่ตุ๋ยบุ๋บเนาะดาช้องดิแท้มาเว้หล่อดาเว้ดาแม้กูดีอฉีหนีที่ตุ๋ยยาเลยสอสิทธิ์ดอกบ่กองหมู่บ่บาเปิ๊ดๆจ๋นเอาตั้วคุ้นยีตะคั่วบาเลยสอกุนยียาได้คุ้นตะคั่วพยาธิกันพิเศษไปเลยสุเรหาบ่เนาะสอเรอะดาเสียแลนอู้ส่องปิ๊ดรอจ๋นเรา ပါဝင်နိုင်တဲ့လူတိုင်းရဲ့ပါဝင်မှုအားလုံးအ ਨੇ နဲ့အများမဟုတ်ပဲねကျွန်တော်ပါဝင်ရအောင်တခို့တော့ကျွန်တော်ဟင်းတခို့ကျွန်တော်ပြောပြခြင်း ਨੇ ခုချိန်မှာကလေးမြို့မှာ Santa 8ဆိုရင်ဟို၅တောင်းဟုတ်တယ်နော်ဒေါ်လာဟမ်တသိန်းကျော်ပြီကလေးမြို့မှာလာဒီ700မှ Santa 300ကျော်ပြီလို့ပြောတယ်နော်ဆိုတော့ at least 300နဲ့အထက်ပေါ့နော်ဆိုတော့ Santa 8ဖို့ထည့်ခြင်းနဲ့လူဟိုချင်းတောင်းလို့ပါတော့မှာဆိုရင်300နဲ့အထက်မှာဖြစ်နေတယ်ဆိုတော့300ဆိုရင်ပြင်းမြပေါ့နော် เสร็จแล้วไอ้หลอဖြစ်နေတယ်ဒါမဲ့ဟိုတသိန်းဆိုရဲ့ဒေါ်လာ100ပါနော်အဲ့ဒီအတွဲမိုး60ပဲထဲမှာဆိုရင်ထဲပါပါဝင်ပါဝင်နိုင်သလားပါဝင်ပါဒီမှာกูပါဝင်သလားဘယ်သူเดียวပါဝင်လေဆိုတော့ကျွန်တော် record အလေးနေကျွန်တော်ထည့်ရအောင်နော် social media နဲ့အဲ့ဒါဆက်ပြီးတော့ဥဆောင်ပြီးတော့ပြောပါပြီးတာနဲ့ channel အသစ်စင်ကျွန်တော်ယူရအောင်နော် hallelujah ဒီကနေ့ဒီအတွက်ဆရာကျွန်တော်တာဝန်ပေးတဲ့အတွက်သူဂျေစုတင်နေပါကြောင်းလဲဆိုတော့ လိုမျိုးအခွင့်အရေးလေးရခဲ့ပါတယ်။ကျွန်တော်အဲ့တော့ဘာကြောင့်ပြောတယ်လဲဆိုတော့မလေးမနေတဲ့ချိန်ဆယ်လင်းရဲ့မလေးနဲ့မกินဆိုသလိုပေါ့လေးနော်။အဲမလေးအောင်းတဲ့နေ့ငယ်ပြောခြင်းတယ်။မဲမဲမြင်ကျွန်တော်ခက်မှာတင်ပါနဲ့ဖဏောင်းနှောက်ကြတဲ့ဖဏောင်းတစ္ဆာဖောက်ပြီးရတယ်။သူများကူညီဖို့နေနေတာတာကို့ဘုရားအတူကိုယုံကံပြီးပြီးရတယ်။အင်ဂျင်မဲမဲဝတ်ဆုံးမြင်ပြီးရတယ်ဘုရားနော်။တကယ်ပါ तफेका फिया लो लो या को सांजी टूट लो लो या तफेका न पी